ကျွန်တော်ရဲ့ channel ကိုဟိုအရင်ကတည်းကကြည့်ရတူဆိုသိလိမ့်မယ်ဗျာ MSI ရဲ့ laptop ထဲမှာ GS 66 ဆိုတာကျွန်တော်ကိုယ်တိုင်လည်းဝယ်ပြီးကန့်ခဲ့ဘူးရဲ့ series တစ်ခုပေါ့နော်။နောက်ပြီးဒီ Steel series ဆိုတာလည်းကျွန်တော် personally favorite တစ်ခု။ဘာကြောင့်လဲဆိုတော့ကျွန်တော်က gaming laptop level performance နဲ့ Windows laptop တလုံးသုံးမယ်ဆိုရင်ကိုယ်တိုင်ကဒီကိုယ်သုံးနေတာ gaming laptop မှလည်းလူမသိစေချင်ဘူး။နောက်ပြီးတော့ပေါ့ပြီးလည်းပါစေချင်တယ်ပေါ့နော်။အထူးသဖြင့်ပြကျွန်တော်ဒီ Steel Series ကလေတော့ဆန်တဲ့ design trademark ကကျွန်တော်ရဲ့ personally favorite ထဲမှာပါရတော့ကျွန်တော် Steel Series တွေက Steel Series တွေကကျွန်တော်ကြိုက်တဲ့ laptop တွေထဲမှာပါတယ်ကြော်ဒီနေ့ကျွန်တော်တို့ပြုလုပ်ပေးမယ့်ဒါဟာဒီ2022အတွက်ထွက်လာတဲ့ Steel 15M ပေါ့နော်ဒီကောင်ဘလိုနေလဲကျွန်တော်၃ဘက်ကြော်ဒီ၃ပြီးသွားပြီကျွန်တော်အားရတဲ့အချက်တွေလည်းရှိရဲကျွန်တော်သဘောမကျတဲ့အချက်တွေလည်းရှိရဲဆိုတော့ကျွန်တော်ပြီးရင်တက်ပြောပါဘောအရင်ဆုံးကျွန်တော်တို့ဒါလူတကူအကြိုက်တစ်မျိုးဖြစ်တဲ့ design ဘက်ကိုသွားမယ်။ဘာလို့လဲဆိုတော့ဒီ design ဘက်မှာဒီကောက်မှာအပြောင်းလဲတစ်ခုရှိတယ်။ကျွန်တော် GS 60 set တောင်းလို့မျိုးလုံးဝဒီနောက်ကျောဘက်မှာသူတို့ဖြောင်းကြီးမဟုတ်တော့ဘူး။ဒီနားလေးမှာသူတို့ဒါဖောင်းကြွလေးတစ်ခုပါလာမယ်ဗျာ။အဲဖောင်းကြွလေးမှာသူတို့ရဲ့ logo အသစ်နဲ့နောက်ပြီးတော့ဒီ lighting mode မူတည်ပြီးအအောင်ပြောင်းနိုင်တဲ့ pattern design လေးတစ်ခုသုံးလိုက်တယ်။ဆိုတော့ကြီးလိုက်တာနဲ့ဗျာဒါကျွန်တော်သုံးတဲ့ laptop က MSI မှာလူတည်သွားပြီပေါ့နော်။ဆိုလိုချင်တာဗျာကျွန်တော်ဆိုရင်ကျွန်တော်သုံးတဲ့ brand ကဘာ brand လဲဆိုတော့လူမသိစေချင်ဘူး။ဆိုတော့အဲ့လိုလူမျိုးအတွက်ဆိုရင်တော့ဒါတိတ်ကြိုက်လိမ့်မယ်လို့မထင်ဘူးကျွန်တော်ကဒီ GS60 လိုမျိုးဒီနောက်ကျောဘက်မှာဘာမှမပါတဲ့ပြောင်ချောကိုပို့ကြိုက်တယ်ဒါမှမဟုတ်ပဲကျွန်တော်လူမျိုးမဟုတ်ဘူးကိုကဘာလက်ပြတ်သုံးနေလဲဆိုတော့လူသိစေချင်တယ်အဲ့အောင်မှာနည်းနည်းလေးအလှအပဘာညာပါချင်တယ်ဆိုရင်တော့ဒီကောင်းရဲ့ဒီဇိုင်းကိုတိုက်ကောင်းကြိုက်လိမ့်မယ်ပေါ့နော်အဲ့တော့ဒီဇိုင်းမှာလူတကူအကြိုက်တဲ့မျိုးဖြစ်ပလေစေအောင်ဗျာအဲကိုရီးယား laptop ဝယ်ပြီဆိုရင်ကျွန်တော်ဆိုရင်ဘလို့အချက်တွေကိုထည့်စင်းစားလဲဆိုတော့ပို့ပြီးပါရမယ်ဆိုတဲ့အချက်ကိုထည့်စင်းစားတယ်။နောက်ပြီးတော့ဒီလွယ်ထဲထည့်ရပြုရလွယ်ရမယ်ဆိုတဲ့အချက်ကိုကျွန်တော်ထည့်ပြီးစဉ်းစားတယ်။ဒါပေမဲ့ခက်တာကျွန်တော်လိုမျိုး performance ကိုလည်း demanding ဖြစ်တယ်။အဲ့လိုလူမျိုးတွေအတွက်သင်ရလိုက်လည်းဖြစ်ရမယ်ဆိုတဲ့ laptop ကကျွန်တော်ဈေးကွက်ထဲမှာများများဆက်စားမရှိဘူးပေါ့နော်။ဒါပေမဲ့ဒီထဲမှာ Steel Series ကပါရလို့ပြောလို့ရတယ်။ဘာလို့လဲဆိုတော့ဒီကောင်ရဲ့အလေးချိန်က 1.8 kg အထူးက 70mm ဆိုတာဒီလိုမျိုး performance ကောင်းတဲ့ laptop တွေထဲမှာဒါ sweet spot တစ်ခုလို့ပြောလို့ရတယ်။ဒါဆိုရင်ဒီ laptop ရဲ့ design မှာကျွန်တော်မကြိုက်တဲ့အချက်ရှိလားဆိုတော့ရှိတယ်။အခုတော့ပဲကျွန်တော်ဖုန်းနေမှာဒါဒီတက်ချာတွေထည့်လာပါတော့။နောက်ကျောဘက်မှာလက်ရမထင်အောင်ဘာညာလောက်လာကြတယ်။ဒါပေမဲ့ laptop မှာကျတော့သုံးတဲ့ material ကလည်းသူပေါ့အောင်လုပ်ထားတဲ့အခါကျတော့သူလက်ရမထင်တဲ့ဘက်ကိုတိတ်ပြီးတော့အားမထည့်နိုင်သေးဘူး။ဒီ C50M ကလည်းအဲ့လိုမျိုးပဲဒီ display နေ့လက်ကနောက်မှာလက်ရတော်တော်လေးထင်တယ်။နောက် build quality ကတော့မစိုးဘူးဗျာ။ one hand lid open လို့ရတယ်။ဒီ lid ကလုံးဝ flush တွေဘာညာမဖြစ်ဘူး။နောက် air flow အတွက်ကိုသူကဒီအနောက်ဘက်တွေရောဘေးဘက်တွေရောအောက်ဘက်တွေမှာပါနေရာပေးထားတာကတော်တော်လေးမိုက်တယ်။ဆိုတော့ဒီကောင်ကပေါ့ပြီးပါတဲ့ laptop ပေါ့နော်။ဒါမှမဟုတ် Intel ရဲ့ 12th generation တွေက power efficient ဖြစ်တဲ့ဒီ 1280p လို့ကောင်းမျိုးသုံးချတာ1280p က 1700h လို့မျိုးကောင်းနေလောက်တော့ power မဆောက်ဘူးနောက် performance ဘိုင်းလည်းပိုရော့မယ်ဒါပေမဲ့တကယ်တမ်းဒီ 1280p ရဲ့ benchmark ကိုကျွန်တော်စမ်းကြည့်ရတော့ကတော့ Geekbench ကို single core ကို 1453 နဲ့ multi core ကို 1200 1184ဆိုတာဆိုတော့မဆိုးဘူးเนาะအရင်ကြီး performance က 1700h နဲ့ရှင်းမယ်ဆိုရင်တိတလာအောင်ကြာတော့မဟုတ်ဘူးဒါမှ TDP က 25W နဲ့ 45W နဲ့ဆိုတော့တော်တော်ကြီးကိုကွာရပါတော့ဒါ power efficient တော်တော်ဖြစ်တယ်လို့ပြောလို့ရတယ်။နောက် Cinebench R23 အမှတ်ကိုတိုင်မယ်ဆိုရင်ဒါ single core ကို 1639 multi core အထက်ဆိုရင်ကျွန်တော်တို့ 1929 ထိရရဲဆိုတော့ဒီ 1280p ကကျွန်တော် personally တော့ဒီ benchmark တွေအရာတော့ကောင်းတယ်လို့ပြောရမယ်ပေါ့နော်။နောက် GPU ဘက်မှာဒီကောင် RTX 3060ကို 75W နဲ့တကယ်လည်းဟိုတလောကကျွန်တော်ဆန်းခဲ့တဲ့ 3050Ti နဲ့ဆိုရင်တော့ဒီကောင်ရဲ့ performance ကတိတ်မကွာဘူးပေါ့နော်။ဘာလို့လဲဆိုတော့ compute benchmark မှာဆိုရင်ကျွန်တော်ဒီကောင်ကိုတိုင်ထားတာ7883 ठी ပဲရတယ်ဒါပေမဲ့တကယ်တမ်း gaming test တွေမှာကျတော့ဒီကောင်ကဒီ FPS လေးတော်တော်မဆိုးဘူးဘာလို့လဲဆိုတော့ဒီကောင်ရဲ့ display က Full HD မှာ 240Hz နဲ့ max တွားဖြစ်တယ်ဘယ်လိုမျိုးလဲဆိုတော့ကျွန်တော် GTA 5လိုမျိုးဆော့ရင်ဒီကောင်ရဲ့ frame per second 60-100ဝန်းကျင်လောက်ထိတက်တယ်ပေါ့နော်ဒါတော့ online ဆော့တာပေါ့နော်အဲ့တော့မှကျွန်တော် RDR2 လိုမျိုးဆော့မယ်ဆိုရင် 70-80fps လောက်တက်တယ်ဆိုတော့ဒီကောင်ရဲ့ performance မူးနဲ့တုံးတဲ့အချိန်မှာဒီကောင်ပြန်ရတဲ့ဒီ gaming level triple A title ကို ultra setting နဲ့1080p အဲ့လို frame per second ရရဲဆိုတာတော်တော်ကြီးကိုမိုက်တယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်မကျင်တတ်သေးဘူး e-sport လို့ game နေဆော့မယ်ဆိုရင်ဒီကောင်က200ဝင်းကျင်တော့ပေါ့နော် 200fps ဝင်းကျင်တော့ဒီသွားတယ်ဆိုတော့ GPU performance ကအရင်ကြီးဟို benchmark တွေမှာတော့မကောင်းဘူးဒါပေမဲ့တကယ်အကျွယ် usage တွေမှာကြာတော့တင်းလိုက် form factor သွားရဲ gaming laptop တလုံးအနေနဲ့ဆိုရင်တော်တော်အဆင်ပြေတယ်။ thermal ဘက်မှာဆိုရင်ဒီကောင် triple တိုက်တဲ့ game နေဆော့ပြီဆိုရင် GPU က 75 degree celsius ဝင်းကျင်နဲ့ CPU က 80 degree celsius ဝင်းကျင်ပေါ့နော်ဒါမှမဟုတ် keyboard surface ပေါ် heat ကနည်းနည်းလေးတော့ရောက်တယ်အကူလာဘူးစားဖွင့်တော့မယ်ဆိုရင်တော့ဒါဒီ surface ပေါ် heat ကလုံးဝမတက်လောက်ဘူးဒါပေမဲ့ခက်တာကူလာဘူးစားဖွင့်လိုက်ပြီဆိုရင်လည်းဒီကောင်ရဲ့ fan noise ကတော်တော်ကြီးကိုကျဲတက်လာပါတော့ဒါကူလာဘူးစားသုံးနေဆိုရင်ဆိုပိုတိပါလိမ့်မယ်အဲ့တော့ဒီကောင်ရဲ့ design ဘိုင်းနေဒီ performance ဘိုင်းနေမှာကောင်းတယ်အဲ့လိုမျိုးပဲ display ဘိုင်းမှာကျတော့ဒီကောင်ကကျွန်တော်တို့ triple A တိုက်တဲ့ game တွေကို 100 frame per second ဝင်ကျင်တဲ့အထက်ဆိုတော့ဒီကောင်ရဲ့ display မှာသူတို့ 240Hz ကိုသုံးဖို့အတွက်ရွေးချယ်လိုက်တာမှန်တယ်လို့ပြောရမှာပေါ့နော် quality လောက်သွားကြတာ哦ဒါမှမဟုတ် resolution က Full HD နဲ့ပဲ high refresh ကိုကျွန်တော်ဦးစားပေးထားတဲ့အတွက်
ဒီကောင် resolution ဘက်မှာတော့ကျွန်တော်တို့ဒီ 2K တွေပါညာမဖြစ်တော့ဘူးပေါ့နော် QHD ပါညာမဖြစ်တော့တော့ Full HD ပဲဆိုဒီတက်အများကြီးတော့ပိုကောင်းတော့ဗျာဘာလို့လဲဆိုတော့ကျွန်တော်တို့ဒီကောင်က 2-in-1 ပုံစံဘက်ကိုသွားထားတာဟုတ်အဲ game ဆော့မလားဒါမှမဟုတ် creator ဘက်ကိုသွားမလားဆိုတော့အဲ business ဘက်တုံးမလား gaming ဘက်တုံးမလားအဲ resolution ပိုကောင်းတော့ပိုမိုက်တာပေါ့နောက်တစ်ချက်ကဒီကောင်ရဲ့ display မှာ ND glare ကိုတုံးပေးထားတယ်အဲအော်မှာ matte finish ဆိုတော့ကျွန်တော်လက်ရလုံးဝမထင်တဲ့တစ်ချက်ကတော့တော်တော်သဘောကျတယ်အဲဒီ display က laptop တစ်ခုလုံးမှာအကောင်းကြီးရောမဟုတ်ဘူးပုံမဲ့အနေထားတစ်ခုလိုပဲတတ်မှတ်ချင်တယ်။ဘာလို့လဲဆိုတော့ဒီကောင်ရဲ့အဓိကကျတဲ့ color accuracy ပိုင်းမှာဒီကောင်က sRGB 100% နီးပါးလို့ပဲပြောထားရပါတော့။နောက် DCI-P3 ကိုဘယ်လောက်ထိ support လုပ်ထားရလဲဆိုတာလည်းသူမပြောထားဘူး။ဆိုတော့ color accurate တော့ဖြစ်တော့ဖြစ်နိုင်မယ်။ဒါပေမဲ့ color profile ပုံမူတီးပြီးတော့ကျွန်တော်ရွေးချယ်ရမယ့် option တော့တော်တော်လေးနည်းသွားလိမ့်မယ်။ဆိုတော့ကျွန်တော်ဒီ stick series တွေကိုသဘောကျတဲ့အထက်မှာ keyboard လည်းပါရပါတော့။ဒီကောင်မှာ RGB မဟုတ်တော့ဘူးပေါ့နော်။ Leo ဒီ pattern အဲလိုမျိုး300ဘက်လစ်ကီကိုထည့်ပေးထားတာတော်လှတယ်အတခုတော့ရှိရပါတော့ကျွန်တော်ဒီ white ဘက်လစ်လိုမျိုးလဲ shutter center ဘက်ကိုမရောက်ဘူးเนาะ RGB keyboard တွေလိုမျိုးလဲအရင် gaming center ဘက်ကိုမရောက်တော့ဘူးဘယ်လိုပြောရမလဲ MSI ကဘာကြောင့်ဒီလိုမျိုး option ကိုရွေးလိုက်လဲတော့မသိဘူးနောက်ပြီးတော့ဒီကောင်ရဲ့ keyboard ကအဲဒီ pattern design က exclusive ပေါ့เนาะ MSI exclusive လို့တော့ပြောတယ်ဒါပေမဲ့ကျွန်တော်အမြင်ပြောရမယ်လို့ဆိုရင်တော့လာတခုပဲရှိတယ်ကျွန်တော်တို့ကဒီရွေးချယ်စရာ option ဘာမှမရှိဘူးဒီကောင်ပိတ်ထားလို့ရမယ်ဖွင့်ထားလို့ရမယ်နှစ်ခုပဲဖွင့်ထားမယ်ဆိုရင်ဒီမီးအောင်တုံးလာလိုက်မယ်အဲပိတ်ထားမယ်ဆိုရင်ကျွန်တော်တို့ဒီဘာမှမမြင်ရတော့ဆိုရဟာပဲရှိမယ်ဆိုတော့ white ballet လိုမျိုးပါလာမယ် option တခုထည့်ပေးမယ်ဆိုရင်တော့ at least ပိုကောင်းမှာပေါ့နော်ဆိုတော့ keyboard 4 အောက်ကတော့ကျွန်တော် personally တော်တော်ကြီးကိုကြီးရဲသဘောကျတယ်အဲ key travel key space ဘာမှပြောစရာမလိုဘူး arrow key ကအစလုံးဝ full size key တွေကိုထည့်ပေးထားတာဆိုတော့ကျွန်တော်နဲ့တော်တော်ကြီးကိုကီးကြိုက်တဲ့ keyboard လို့ပြောလို့ရတယ်ပေါ့နော်။နောက် trackpad ကတော့အရင်အကျယ်ကြီးမဟုတ်ပေမဲ့သူဒီ glass ကိုတုံးမိထားတာကြောင်လာတော့မသိဘူးပေါ့နော်။ gesture တုံးရတာတော်တော်လေး smooth ဖြစ်တယ်။နောက်မစိုးပါဘူးဒီကောင် trackpad ကလည်းမိုက်တယ် keyboard လည်းမိုက်တယ်။ဆိုတော့ဒီ GS အဲ GS ဆောင်ဖြစ်တဲ့ဒီ Steve 50M က laptop ဝယ်ပြီး keyboard တွေမဟုတ်စေဘာမှသိထောက်ဝယ်စရာမလိုရဲ့ laptop တလုံးလို့ပြောလို့ရတယ်။ mouse တော့လိုကောင်းလိုလိမ့်မယ်ပေါ့နော်။ creator ဘာညာဘက်တော့မယ်ဆိုရင်တော့ port တဲ့အနေနဲ့ဆိုရင်ဒီကောင် display port ကို support လုပ်ပေးထားရဲ type c port တစ်ပေါက်ပါလာမယ်။ 3.2 jam type c port တစ်ပေါက် type a port နှစ်ပေါက်ပါလာမယ်။နောက်ပြီး hdmi port တစ်ပေါက်ပါလာမယ်။နောက် audio jack port နှစ်ပေါက် port ပါမယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့လိုရဲ့ port က sd slot ကမပါတော့ဘူးပေါ့နော်။ပါစေချင်တယ်ဗျာ။တကယ်တမ်းပြောရမယ်ဆိုရင်တော့လိုအပ်တယ်။ဘာလို့လဲဆိုတော့ဒီ creator ဘက်တော့ဘက်ကိုတော့အခုနောက်ပိုင်းဒီ SD card ကလိုအပ်တယ်ဗျဘယ်သူမှဒီဒွန်ဂယ်ကြီးတက်ပြီးတော့မတုံးချင်ဘူးလို့ထင်တာပဲပြီးတော့ audio ဘက်မှာဆိုရင်ဒီ laptop ကပုံမှန်ပဲအတန်ထွက်ကအရင်အကျဉ်းမဟုတ်သလိုဒီ basic ဖြစ်တဲ့ audio လည်းမဟုတ်ဘူး high tone နေဆိုနည်းနည်းဆူးနေတုံးပဲ ST series တွေမှာတကယ်အားနဲ့အပိုင်းကလည်းဒီ audio ဘက်မှာကျွန်တော်ထင်ထင်ရှားရှားတွေ့နေရတုံးပဲဆိုတော့ GS series တွေကိုကျွန်တော် audio ဘက်မှာတို့ဒီချက်ပို့ပြီး queue size စေချင်တယ်ဘာလို့လဲဆိုတော့ GS series တွေကတကယ်တမ်းပြောမယ်ဆိုရင်ဒီချက် level တခုတက်တဲ့အဲတက်တင်နေပြီပေါ့နော်အဲဒီလိုမျိုးဒီ 240 hertz နဲ့အဲဒီနှစ်မှာထွက်လာတဲ့ဒီ GPU CPU ပဲထည့်ရုံနဲ့သူတို့မတင်းတင်တင်တော့ဘူးဒီတက်အများကြီးသူပို့ပြီးပြောင်းလဲတင်ပြီးတော့ကျွန်တော်အနေနဲ့မြင်တယ် battery bank ဟောဒီ laptop မှာကျွန်တော်အားမရဆုံးချက်ပဲပေါ့နော်ဒါ laptop ထဲဆိုင်ရင်တော့ဒီ Intel ရဲ့ dual generation processor ကြီးအကြောင်းပို့ဆိုင်လိမ့်မယ်ပုံမှန်တိုင်းကျွန်တော်တို့သွားရဒီ1278လိုမျိုးမှာ battery life ကိုအားမရခဲလို့ကျွန်တော်ဒီ 1280p လို 1260p လို့မှာ battery life ပိုကောင်းပါစေဆိုပြီးမျှော်လင့်ထားခဲ့ဘာလို့လဲဆိုတော့ဒီနေ့ Intel dual gen တွေကဒီ efficient ကိုစီ performance ကိုစီခွဲလိုက်တဲ့အခါကျတော့ pico eco ခွဲလိုက်တဲ့အခါကျ performance ကအများကြီးကောင်းလာတော့အများကြီးကောင်းလာတဲ့အခါကျတော့ကျွန်တော်ဒီ battery ကိုပို့ပြီးတော့အဲဒီမျောလင့်တယ်ဒါပေမဲ့ကျွန်တော်တို့ထင်တာတလို့မဖြစ်လာဘူးပုံမှန် office use အတွက်ဆိုရင်တော့မှပဲဒီကောင်က၄နိုင်၅နိုင်ဝင်ချင်းတိပဲရတယ် game အတွက်ဆိုရင်တော့၂နိုင်အောင်မပြည့်ဘူးဆိုတော့ဒီကောင် battery tech ကလုံးဝတော်တော်ကြီးကိုအဆင်မပြေဘူးအဲ့တော့ကျွန်တော်ဒီ Steve 50M ကိုကျွန်တော်ဘလိုလူတွေအတွက်ညွှန်လို့ကောင်းလဲအထူးသဖြင့်ဗျာဒီ thin and light form factor မှာ gaming ဘက်ကိုအားတန်တဲ့သူတွေအဲပို့ပြီးပါရမယ်ဗျာ performance ရေကောင်းအောင်ဆိုတဲ့သူတွေအတွက်ကရွေးချယ်စရာများများဆဆမရှိဘူးအဲ့လိုလူတွေအတွက်ဆိုရင်တော့ဒီကောင်ကထည့်ပြီးစဉ်းစားရမယ် laptop တလုံးတစ်မှာပါတယ်နောက်ပြီးဒီကောင်ရဲ့ဈေးနှုန်းက1900ဝန်းကျင်ဆိုတော့အရင်က USD ဈေးနဲ့ဆိုရင်တော့ဘာမှသူတို့ဘက်ကတက်သွားတာတော့မရှိဘူးဒါပေမဲ့ကျွန်တော်မြန်မာဝင်နဲ့ဝယ်ရမယ်ဈေးမှာဆိုရင်တော့တော်တော်ကြီးတက်သွားလိုက်မယ်အခုချိန်နေမှာ laptop မှမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီပုံမှန်ဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ဒီ electronic device တွေဆိုတာလည်းဝယ်ဘာနဲ့တားရင်လည်းဒီထက်ဈေးပိုတက်ကောင်တက်သွားနိုင်တယ်ဝယ်လိုက်ပါလို့ပြောရင်လည်းဈေးပြန်ကြကောင်ကြသွားနိုင်တယ်ဆိုတော့ကျွန်တော်တို့အနေနဲ့အခုချိန်မှာဘယ်ရောက်မှညွှန်းလို့တော့အဆင်မပြေသေးဘူးဆိုတော့ကျွန်တော်ပြောခဲ့တဲ့အချက်တွေထဲမှာကိုနဲ့ကိုင်းကြီးတဲ့အစဉ်ပြေဆိုသဘောကျရဲဆိုရင်တော့ရွေးပေါ့နော်အဲ့လိုမှမဟုတ်ကိုကျွန်တော်ပြောခဲ့တဲ့ချက်တွေထဲမှာကျွန်တော်မကြိုက်တဲ့ချက်တွေထဲမှာငါကဒါလုံနေရဆိုရင်လည်းဒါချောင်ရင်လည်းရှောင်ပေါ့နော်ဒါကိုယ်တိုင်စဉ်းစားမှချက်ပါ Okay ဆိုတော့ကျွန်တော်ရဲ့ review တွေကိုကျွန်တော် YouTube မှာ sorry ချိုးပြီးတင်နေရှိပါတယ်ဆိုတော့ချိုးပြီး sorry ကြည့်နေတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ဒီလေးအနာပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ရဲ့ Facebook video ကိုလည်းအဲ share တွေ like တွေ support ပေးကြပါအောင်လို့မေတ္တာရက်ခံလိုက်ပါတယ်ဗျ